เนเนลีอนุลักษณะประกาศชี้มั้ยซะไอ้เต็งมีหลองแท้มาหลองเนี่ยยักกว่าก็ไม่ติดเตียวญูเนี่ยไม่ติดเตียวนอกซ้องไอ้หน้าปะวินจินก็ไอ้กั้ยยักก็เลยไม่ติดเตียวだめหลองนี่พี่ไอ้เนี่ยมาตะพี้ๆเนี่ยไอ้อต้วนอ่ะหลองเนี่ยมีอ่ะจี้ลาได้อาคามาไอ้มาไม่ติดโลไม่ย่าได้မမြင်လို့မရတဲ့လက္ခဏာတွေထွက်လာတယ်။အဲ့မှာအမိကိုတွေထွက်လာတယ်။ညောနဲ့နေထွက်လာတယ်။မိတောက်တွေတက်လာတယ်။အိုက်ကြားမှာပုံဝင်ခြင်းအစားတည်တယ်။တချို့တွေတခါလေးကျရင်မိလောင်တဲ့အင်ရှင်တွေတော့မသိဘူး။အေးမသိဘူး။တည်တဲ့ချိန်မှာအရင်နောက်ကျသွားတယ်။ဒါကြောင့်ကျွန်တော်အတွင်းကအရာကအရင်ရည်ကြည့်ပါတယ်။ဆိုတော့ကျွန်တော်ဖခင်ကကျွန်တော်တို့ကိုအမြဲတမ်းကောင်းကြီးပေးတဲ့အခါမှာလေအတွင်းကနေစပြီးတော့ကောင်းကြီးပေးတယ်ဒီနေ့နှုတ်ကပတ်တော်ကကျွန်တော်ယုံကြည်တယ်ဒီနေ့เนาะဘယ်သူတွေကနားထောင်ပြီးနေလဲတော့မသိဘူးတော်တော်လည်းပဲနားထောင်ပြီးတော့ခေါအားတို့မဟုတ်ဖရာစကားပြောခြင်းတခုခုရတော့မယ်လို့ကျွန်တော်လုံးဝစိတ်ချယုံကြည်တယ်ဘာလို့လဲကျွန်တော်ကိုယ်တိုင်ဒီနှုတ်ကပတ်တော်ဒီအကြောင်းအရာတွေအဖြစ်ဖရာစကားပြောပြီးဖြစ်တဲ့အတွက်ကျွန်တော်ကပြန်ပြီးတော့เนาะကျွန်တော်ဝေမျှခြင်းပဲဖြစ်ပါတယ်လို့เนาะဒါကြောင့်ကျွန်တော်အတွင်းကိုကျွန်တော်စိတ်ဝင်စားတတ်ဖို့ယခုကာလကကျွန်တော်တို့ကိုသင်ပေးနေတာဖြစ်ပါတယ်။ဘယ်အရာမဆိုဖခင်ကကျွန်တော်တို့ကိုကောင်းကြီးပေးတဲ့အခါမှာအတွင်းကနေစပြီးကောင်းကြီးပေးတယ်။ဒါပေမဲ့ကျွန်တော်တို့လူတွေကအပြင်ကိုပို့ပြီးစိတ်ဝင်စားမိတဲ့အခြေအနေများတယ်။ကျွန်တော်မှဆ ảy ၍ဥမာကျွန်တော်တို့ဥဒီအဖြစ်ပြက်ဖြစ်တဲ့အခါမှာကျွန်တော်တို့တကယ်လူတယောက်ရဲ့အသက်ရှင်ရခြင်းအသက်ရှင်ဖို့တကယ်လိုအပ်တဲ့အရာတွေကျွန်တော်တို့စတင်ရှာဖွေရတယ်။နော်ကျွန်တော်တို့စံနေစီကျွန်တော်တို့အစားအသောက်တွေဟာဘယ်နေမှာဘယ်သူနဲ့တွေ့ပြီးတော့ဘယ်ပွဲဘယ်လိုတက်မယ်ဘယ်လိုဘယ်နေရာကိုငါတို့သွားပြီးတော့ဘယ်လိုလေးပျော်စရာကောင်းတာလေးလုပ်မယ်အဲ့ဒါတွေမလာတော့ဘူး။တကယ်မူလရင်းမြစ်အရေးကြီးတဲ့အရာကိုကျွန်တော်တို့ကစတင်ပြီးတော့ပြန်ရှာရတဲ့ကာလဖြစ်တယ်။ကျွန်တော်မကြာပြောတတ်တယ်လို့ပဲဥမာတယ်လီဖုန်းကဟိုရင်တော့ကเนาะစပေါ်တဲ့ချိန်မှာဒီလိုမျိုးအလှပလေးတွေကင်မရာဘယ်နှလုံးပြီးရင်ဘလို့ဒီသူ့ရဲ့ဒီ speaker ဘလောက်မြန်တာပြီးရင်သူ့အယောင်လေးကဘလို့အဲ့ဒါတွေမလာဘူးဟိုရင်တော့ကတယ်လီဖုန်းဆိုတာက hello နေကောင်းလားကောင်းတယ်ငါတို့ဘယ်နေ့ဘယ်ကိုလာခဲ့မယ်အရေးကြီးတဲ့ information တွေပေးရအဆက်အသွယ်ပြူရတဲ့အတွက်အရန်ပျော်ကြဘာလို့လဲအရန်ဝေးတဲ့နေရာကနေတယောက်နဲ့တယောက်ဆက်သွယ်လို့ရတယ်ဒါပေမဲ့အဲ့ဒီအရာကနေပြီးတော့တဖြည်းဖြည်းနဲ့တိုးတက်လာတဲ့အခါမှာဟဲ့ငါဖုန်းကနောက်ဆုံးပေါ်လဲမဟုတ်ဘူးဟဲ့ငါဖုန်းကနည်းနည်းဒိတ်အောက်သွားပြီဟဲ့ငါဖုန်းလေးကတချို့ကြတော့လဲဟာငါဖုန်းကကင်မရာဘယ်လိုမျိုးကောင်းတာဘယ်လိုမျိုးကျွန်တော်တို့တကယ်အရေးကြီးတဲ့ရည်ရွယ်ချက်ပျောက်သွားစေတဲ့တခြားအရာတွေကဖုံးလွှမ်းလာတယ်။ဆိုဒီနေ့ကျွန်တော်တို့ဒီဖြစ်ဖြစ်ကြုံရတဲ့အခါမှာကျွန်တော်တို့ဖခင်ကသင်ယူစေနေတယ်လို့ကျွန်တော်ကတော့ခံယူပါတယ်။ဥပမာမိသားစုတွေအချိန်မပေးနိုင်မအားဘူး။အာဘာလို့လဲတကယ်ကိုခိုင်လုံတဲ့เนาะစီးပွားရေးအကြောင်းပြချက်တွေနဲ့ကျွန်တော်တို့ငွေချေးရှာဖွေရတဲ့အကြောင်းပြချက်တွေနဲ့ကျွန်တော်တို့အရန်အရေးကြီးတယ်လို့သတ်မှတ်တဲ့ကျွန်တော်တို့အကြောင်းပြချက်တွေနဲ့မိသားစုတွေတောင်မှမတွေ့နိုင်ဘူး။ဒါပေမဲ့အခုတော့ကိုယ်အိမ်ထဲမှာကိုယ်မိသားစုနဲ့ကိုယ်နေရတယ်တကယ်เนาะကျွန်တော်တို့အတွင်းအရာတွေကိုဖခင်ကကျွန်တော်တို့ပြန်ပြီးတော့ဟို setting ပြန်ချပေးနေတဲ့အချိန်လို့ကျွန်တော်ယုံကြည်ပါတယ်။ဒါကြောင့်ဘယ်အရာဖြစ်ဖြစ်ကျွန်တော်တို့အတွင်းအရေးကြီးပါတယ်။ဒါကြောင့်ဖခင်ကကျွန်တော်တို့ကိုကောင်းကြီးပေးတဲ့ခါမှလည်းအတွင်းကိုအရင်ကောင်းကြီးပေးတယ်။ပြီးတဲ့ခါကျွန်တော်တို့ကိုသင်ပေးတဲ့ခါကျွန်တော်တို့ကိုပြုပြင်တဲ့ခါမှဥပမာလူမီတီကခရစ်တော်နဲ့ရှိလေအသစ်ပြုပြင်တဲ့တော်ဟာဖြစ်တယ်လို့ပြောတာကလေတင်ရဲ့အရင်ဆုံးမြင်ရတဲ့အဝတ်အစားတွေပါပြီးပြောင်းအဲ့ဒါကိုနံပါတ်1ပြောတာမဟုတ်ဘဲနဲ့ကျွန်တော်ရဲ့အတွင်းနှလုံးသားကျွန်တော်ရဲ့အထဲကိုအရင်ပြောင်းတာဖြစ်တယ်ကျွန်တော်ဟိုအထဲကကျွန်တော်အစစ်မှန်ဖြစ်တဲ့ကျွန်တော်ရဲ့ဝိညာဉ်ကျွန်တော်ရဲ့နှလုံးသားကျွန်တော်ရဲ့အတွင်းလူကတကယ်ကျွန်တော်အစစ်မှန်ဖြစ်တယ်နော်နော်ဥမာနေကောင်းနေမကောင်းဘူးဆိုတာကအပြင်ပန်းမှာလည်းမြင်ရတဲ့အချိန်ရှိတယ်လို့ဒါပေမဲ့တခါလေကျရင်အပြင်ပန်းကတော့နေကောင်းတယ်လို့ရှိပေမဲ့အတွင်းက
นี่มาก้องพี่นี่แหละค่ะมาจ้าวอภิญมาบานี่มาก้องเนี่ยลักษณะปะลายะเลยไอ้นี่โหลเว้ยเนาะอแท้มาตะเกณีก้องนี่แหละตัวก็ยุคเยอะนี่ไม่ก้าวล่ะไม่ดีทีนี้อ่ะบิ่มแม้อตรึมมาเนาะอะคูเล็กชิขึ้นนี่แหละอภิเพียงเนี่ยเราပြောมั้ยဆိုရင်ဥမာကျွန်တော်တို့ဒီเนาะไวรัสရှိတယ်မရှိဘူးဆိုတာကအမြင်နဲ့ကျွန်တော်မသိနိုင်ဥမာနောက်ဆုံးချောင်းဆိုးတယ်ချောင်းဆိုးတိုင်းလဲဒီယောဂါလို့ပြောလို့မရဘယ်ကြမှအတိအကျအဖြေထွက်လဲဆိုတော့သွေးကိုစစ်ပြီးတော့တနည်းအားဖြင့်အတွင်းကိုအတွင်းမှာဘာဖြစ်နေတယ်လဲဆိုတာကိုเนาะတေချာစစ်ဖို့ရန်အတွက်သွေးကိုယူပြီးတော့မှနော် test လုပ်လိုက်တဲ့အခါကျမှသူမဟုတ်သူရဲ့ယူရမယ့်เนาะဟိုကျွန်တော်တို့နားကနေတော်တော်နှာခေါင်းကနေတော်တော်နှာခေါင်းလေအာခေါင်းကနေတော်တော်နှာခေါင်းเนาะကျွန်တော်တို့သူရဲ့နှီးစနစ်เนาะအမျိုးမျိုးပေါ့ဒီရောကာဆိုရင်ဒါနဲ့ယူရတယ်ဒီရောကဆိုတော့ကျွန်တော်တို့အတွင်းကဖြစ်နေတဲ့တကယ်အရာဖြစ်လာတဲ့အခါမှာကိုဟာချောင်းနေဆိုးတယ်ဆိုတော့အဲ့လိုများဖြစ်နေသလားလို့ထင်ပေမဲ့တကယ်တမ်းအတွင်းကိုစစ်လိုက်တဲ့အခါမှာအဲ့ဒီယောဂါမရှိဘူးဆိုရင်ยุคเยเต็นขณะเนเนลิเต็นยาติยุตุเปียงเลจองช้องลีเนเนซูยินตองมาเต็นติณีเดงาสิทธาบีดางาอตวินเนมาเอรี่โยกาโบลงวะไม่ฉิบูโซราโกติเดคามาไสฉะเลฉะณีไนเดตคาลีจะโนเลเนาะหาช้องอายไม่ซูบาวูดาบิเมอตวินมาเอรี่ไวรัสฉิเดคามาตะพี้พี้เนอเปียนมาบาทินช้าลาบาลุเลอตวินกะมะจั้นมาเดตဒါကြောင့်မိသားစုတွေအတွင်းကမချမ်းပါတဲ့ခါမှာအပြင်ကိုပါတစ်ချိန်မှာအဲ့ဒီမချမ်းပါခြင်းရိုက်ခတ်မှုကထွက်လာတယ်။ဒီလိုပဲအတွင်းကချမ်းပါနေတဲ့မိသားစုတွေကြတော့လေ။ဟိုတခြားလူတွေလိုအပြင်ပန်းအောင်မြင်မှုအဒီမိသားစုအဲ့လောက်မအောင်မြင်ပါဘူးလို့ပြောရင်လည်းပြောရလိမ့်မယ်။ဒီမိသားစုအဲ့လောက်ကြီးနော်ပတ်စံလည်းမရှိပါဘူးပြောလို့ရပြောတဲ့မိသားစုတွေဖြစ်ပြင်းပြင်းပြဿနာဒါပေမဲ့အတွင်းကချမ်းပါနေတဲ့ခါကြတော့လေ။ကိုမိသားစုတွေမှာကိုယ့်ကိုပြောနေတယ်စင်မနဲ့ညင်တဲ့ချင်းနဲ့ဝမ်းမြောက်ချင်းနဲ့အတွင်းကဒါကြောင့်ဒီနေ့ဒီကာလမှာကျွန်တော်တို့ဆင်ခြင်ကျွန်တော်ကိုယ်တိုင်ဆင်ခြင်စဉ်းစားနေတဲ့အရာကတော့ငါအတွင်းကဘာရှိတယ်လဲငါအတွင်းမှာဘာဖြစ်နေတယ်လဲအတွင်းမှာတကယ်ဖြစ်တဲ့အရာကဒီနေ့အစစ်မှန်ဆိုတာကိုကျွန်တော်တို့ယူရတဲ့အရာဖြစ်တယ်ဒါကြောင့်ကျမ်းစာထဲမှာလည်းကျွန်တော်တို့အတွင်းလူခိုင်ခန့်ဖို့အမြဲတမ်းပြောတာဖြစ်တယ်ဒါကြောင့်ကျမ်းစာလေးတချို့ကိုကျွန်တော်တို့အနည်းငယ်ဖတ်သွားမှာဖြစ်တယ်Corinth to Oraza ဒုတိယဆောင်အခန်းကြီး4အငယ်16မှာ Corinth to Oraza ဒုတိယဆောင်နှစ်ကောအခန်းကြီး4အငယ်16မှာထို့ကြောင့်ငါတို့သည်အာရော့စိတ်ပြက်ခြင်းနှင့်ကင်းလွတ်ကြ၏ငါတို့ဤပြင်လူသည်ဖောက်ပြန်ပျက်စီးခြင်းသို့ရောက်တော်လဲအတွင်းလူမူကတစ်နေ့ထက်တစ်နေ့ပြုတ်ပြင်းခြင်းကိုခံရ၏တဲ့အာမင်ဒီနောက်ကဘတ်တော်အဖေရောက်စီတဲ့ဖျာရှင်ကောင်းကြီးပေးပါစေအပြင်နဲ့အပြင်ပန်းအားလုံးကတစ်ချိန်မှာပြစီနိုင်တယ်တဲ့ဒါပေမဲ့ငါတို့အတွင်းလူကတော့တည့်ရပြီးတည့်ရပြုပြင်ခြင်းခံရတယ်တဲ့ဖခင်ကကျွန်တော်တို့ကိုကောင်းကြီးပေးတဲ့အခါမှာလေဟိုးအတွင်းတဲ့ကနေစစ်မှန်စွာရတဲ့ကောင်းကြီးမင်္ဂလာဖြစ်ဖို့ဖခင်ကအလိုရှိတယ်အဲ့လိုပဲကျွန်တော်တို့ကိုပြုပြင်တဲ့အခါမှာလေကျွန်တော်တို့အပြင်ပန်းကိုအရင်မစောက်ကျွန်တော်တို့အတွင်းကိုအရင်ပြင်တယ်ဒါကြောင့်ဒီနေ့ဒီတလောကျွန်တော်တို့အဖြစ်ပြက်တွေကြုံရတဲ့အခါမှာကျွန်တော်တို့ရဲ့နှလုံးသားတွေကိုဖခင်ကစတင်မှန်အောင်အတွင်းလူမှန်အောင်ပြင်ပေးနေတဲ့အချိန်ဖြစ်တယ်။တင်မှာလှုပ်စရာတွေလောလောဆယ်ဟာဟိုကမလှုပ်အောင်ဒီအဲ့ဒါခဏထားလိုက်ပါဒါတွေကအပြင်ကကိစ္စတွေကအတွင်းနော်ကောင်းမွန်စွာခိုင်ခန့်စွာဖခင်ပြုပြင်ပြီးတဲ့အခါမှာယုံကြည်ပါတယ်ဒီအဖြစ်ပြက်ဟာအခုကျွန်တော်တို့တစ်ကမ္ဘာလုံးကြုံနေရတဲ့အရာကအမြဲတမ်းမဟုတ်ဘူးလို့ကျွန်တော်တို့ယုံကြည်တယ်။မကြာခင်မှာဒီအခြေအနေတွေအားလုံးကျွန်တော်တို့ပြန်ပြီးတော့ကောင်းမွန်တဲ့အခြေအနေရောက်လာမယ်။အဲ့ဒီကြာရင်သင်တဲ့ကျွန်တို့ကအတွင်းလူပြုပြင်ခံရပြီးတော့တော့ဒီနေ့ကျွန်တော်တို့ဒီချိန်ဟာเนาะတမျိုးလုံးတက်နိုင်ငံလုံးကျွန်တော်တို့ဟိုစင်တာဒီမှာအစိုးရသတ်မှတ်တဲ့နေရာမှာတွားပြီးတော့ကျွန်တော်တို့မဝင်ကြပြင်မယ်အားလုံးကအိမ်ထဲမှာเนาะကိုယ့်ရဲ့အခန်းထဲမှာမိသားစုနဲ့ကျွန်တော်တို့เนาะဟိုမိသားစုနဲ့ဖြစ်မယ်ကျွန်တော်တို့တယောက်တည်းဖြစ်မယ်ကျွန်တော်တို့เนาะ queue ဝင်နေကြတဲ့သူတွေပါပဲအားလုံးကဆိုဒီနေ့အဲ့ဒီ14ရက်21ရက်ပြီးသွားတယ်ပြန်ထွက်လာတယ်အပြင်ကတော့ကျမ်းမာပြီးထွက်လာတယ်ဒါပေမဲ့အတွင်းကတော့ကျွန်တော်တို့မခိုင်ခန့်ဘဲနဲ့အတွင်းကမပြုတ်ပြင်ဖျားပြုတ်ပြင်တာကိုကျွန်တော်တို့တော့မခံယူလိုက်ဘဲနဲ့ပြန်ထွက်လာရင်အရင်နှမျောစရာကောင်းပါတယ်ဒါကြောင့်ကျွန်တော်ကိုယ်တိုင်ရောဒီနေ့ကျွန်တော်အတင်းတော်မိသားစုတွေဒီနေ့ဒီညမှာရှိတယ်ကျွန်တော်ကတော်တယ်တတ်တယ်ငါကောင်းတယ်ဆိုပြီးကျွန်တော်ကပြောခြင်းလုံးဝမဟုတ်ဘဲနဲ့ကျွန်တော်ကိုယ်တိုင်ဖျားကသင်ပေးနေခြင်းဖြစ်တယ်ငါသားဒီအပိုင်းမှာမင်းရဲ့အတွင်းလူမင်းထားမယ်နှလုံးသားတွေ
me shi ya me khan yu che de me a the ma nga the pe chin de a ya ri me ye a twin lu nga de ya pi de pyu pyin pe ni de di ne tin ain ne ma ni ya de a chin di ni be ma ba ma twa lo me ya de a chin ma a chu shi zwa ne ko ro chano chama ye a twin lu ko pyin pe ba ko ro chano chama ye a twin lu ta ni de ta ni po bi khan khan po chano chama sait san na shi ba de chano ro ko ro si ko chano twa po ya twa phit ba da chang chano ro a twin lu khan khan chin a twin lu a ne chin ga a pyin ko yauk la ma phit de da chang chano ro di ni tin ye chan ma chin ga ta ye ro a twin de ga ta ye chan ma de a ya ga ma sit man de chan ma chin phit de lo a twin de ma ma chan ma be ne ro a pyin ma chano ro chan ma de lo myo no chano ro a sin pi de lo myo loun ni le ta chain ma no chano ro po la me a ya phit ba de da chang တခါလေကျွန်တော်တို့ကြုံရတဲ့ဖြစ်ပျက်တွေကလေနားမလည်နိုင်ကိုတော့ဘာလို့လဲကိုတော့ဘာလို့လဲဖခင်ကကျွန်တော်တို့ကိုပြန်ပြောနေပါတယ်ငါသားငါသမီးမင်းရဲ့အတွင်းလူကိုငါခိုင်ခန့်အောင်ပြုပြင်ပေးနေတာဖြစ်ပါတယ်တနေ့ထက်တနေ့အပြင်လူကတော့ပျက်စီးသွားတယ်အပြင်အရာတွေကတော့ပျက်စီးသွားတယ်ဒီနေ့ကျွန်တော်တို့ရဲ့အပြင်အရာတွေဒီနေ့အခွန်မာတွေဟိုရင်တုန်းကနော်ဥမာကျွန်တော်တို့မှာမာနာကြီးတဲ့အရာတွေရှိတယ်အခွန်မာတဲ့အရာတွေဖခင်နှုတ်ကပတ်တော်ကိုကျွန်တော်တို့သိမဆာငတ်တာတွေကျွန်တော်တို့ရဲ့အဲ့ဒါတွေအားလုံးเนาะကျွန်တော်တို့ရဲ့မျောလင့်ချက်တွေကျွန်တော်တို့ရဲ့အရေးကြီးပါတယ်ဆိုတဲ့အရာတွေအားလုံးဟာเนาะအပြင်အရာတွေကဒီချိန်ဖြည့်ဆည်းခံနေရတဲ့အချိန်ဖြစ်တယ်ဒါမဲ့စိတ်မပြတ်နဲ့သင်ရဲ့အတွင်းလူကိုဖခင်ကတနေ့တနေ့ပို့ပြီးတော့ပြုပြင်ပေးနေတာကကျွန်တော်တို့အတွက်အမျက်ဖြစ်တယ်ဟာလေလုယာဒါကြောင့်ဒီနေ့ဒီရက်ဒီကာလကြော်သွားရင်တော့သင်နဲ့ကျွန်တော်ကအတွင်းလူခိုင်ခံပြီးတော့ဆိုတော့အတွင်းလူခိုင်ခံခြင်းကတော့ဘာနဲ့ကျွန်တော်တို့နိုင်လို့ရလဲဆိုတော့ဥပမာကြောက်စရာကောင်းတဲ့အဖြစ်အပျက်တစ်ခုရှိတယ်ဒါပေမဲ့လူနှစ်ယောက်ထားပါတော့အာတချို့တွေကညမောင်ရင်ကြောက်တယ်ဒါပေမဲ့အဲ့ဒီမောင်နေတဲ့ညပဲဒါပေမဲ့တခြားတစ်ယောက်ကကြောက်တော့မကြောက်ဘူးဒါဆိုရင်အဲ့ဒီအမောင်ကသူ့ရဲ့မောင်တဲ့ပမာဏပြောင်းသွားလို့မဟုတ်ဘူးနော်အဲ့ဒီမောင်နေတာကိုသူတို့ကကြောက်တာနဲ့မကြောက်တာနဲ့ပဲဆိုင်တယ်ဆိုတော့အားလုံးတငယ်ချင်းတွေနဲ့စုဝေးပြီးနေကြတဲ့ခင်မှာတော့ပျော်စရာပေါ့အေးဆေးပဲနေကြဒါပေမဲ့တယောက်တည်းနေဖို့ဖြစ်လာတာဟေးငါမလုပ်နဲ့တော့ငါတယောက်တည်းမနေရဲဘူးနော်ကြောက်တယ်နော်ဘာလို့လဲသူအတွင်းတည်းကဒီအမောင်ကိုနိုင်နင်းတဲ့ခိုင်ခန့်ခြင်းမရှိတဲ့အခါမှာဒီအမောင်ကိုသူကမရင်ဆိုင်ရဲတော့မရင်ဆိုင်နိုင်ဒါကြောင့်သူကတခြားတယောက်အကူအညီလိုတော့တာပေါ့ဒါပေမဲ့မကြောက်တဲ့သူကကြတော့သူကဒီအမောင်ကိုသူကမကြောက်ဘူးဘလောက်ပဲတယောက်တည်းဖြစ်နေပါစေဘလောက်ပဲမောင်နေတဲ့အနေထားဖြစ်ပါစေသူကတော့မကြောက်ဘူးဒီတိုင်းပဲသူကအားလုံးပြန်သွားတယ်တယောက်တည်းပဲဒါပေမဲ့အစ်ဆေးပဲဘာလို့လဲအဲ့ဒီအမောင်ကိုသူ့အတွင်းတည်းကမကြောက်တဲ့အတွက်ဒီနေ့သင်အတွင်းတည်းကနိုင်တယ်လောက်ပဲသင်တကယ်နိုင်နေဆိုတော့နားလဲဖို့လိုတယ်အတွင်းတဲကခိုင်ခန့်တဲ့လောက်ပဲသင်ရတယ်ခဲ့ခိုင်ခန့်တယ်ဆိုတာကိုကျွန်တော်တို့နားလေသဘောပေါက်ဖို့အချိန်ဖြစ်ပါတယ်။ဘာလို့လဲဒီနေ့တခါလေးမှကျွန်တော်တို့ဘဝမှာတယောက်တည်းကျွန်တော်တို့ဖျက်ရှားရတဲ့လမ်းတွေရှိတယ်။ကျွန်တော်တယောက်တည်းကျွန်တော်တို့ရင်ဆိုင်ရတဲ့ပြဿနာတွေရှိတယ်။ကျွန်တော်တယောက်တည်းဖြေရှင်းရတဲ့ရင်ဆိုင်ရတဲ့အခက်အခဲပြဿနာတွေရှိတယ်။ဒါကြောင့်ဒီနေ့ဒါအရှင်းပြောရင်ကျွန်တော်တို့ချိန်ရတဲ့မိတ်ဆွေတချို့ဒီကာလမှာဒီအခက်အခဲကိုရင်ဆိုင်နေရတဲ့သူတွေအများကြီးရှိပါတယ်။ထို့တူပဲကျွန်တော်တို့တစ်ခါမှမမြင်ဘူးတဲ့။เนาะကျွန်တော်အခုဥမာဆိုဒီနေ့ဒီယောဂဂျုံတွေ့တဲ့လူတွေဆိုရင်တစ်နှစ်ကျော်ကလေးလေးတွေလည်းရင်ဆိုင်နေရတယ်။တကယ်ပဲစိတ်ထဲမှာမကောင်းဖြစ်မိပါတယ်။เนาะကျွန်တော်တို့အတီးအတီးဟာဘဝတိုက်ပွဲတွေဝင်နေရတယ်။ဘဝရဲ့เนาะကျွန်တော်ရင်ဆိုင်ရတဲ့အရာအများကြီးရှိနေတယ်။အဲ့ဒီအချိန်ကြာရင်ဥမာဒီအခုဒီယောဂဆိုရင်တော့ဖြစ်ပြီးဆိုတာ ਨੇ တယောက်တည်းနေရတော့တာတယောက်တည်းရင်ဆိုင်ရတယ်เนาะမိသားစုတွေ ਨੇ ခွာပြီးနေရတယ်ဒါသူတို့တွေလည်းကောင်းဖို့ကိုယ်တွေလည်းကောင်းဖို့နေရတာမျိုးရှိလာတယ်ဆိုတော့ဒီဖြစ်ပျက်ဒီကာလဘာကိုသင်ပေးတယ်လဲဆိုတော့အော်ငါအแทးမှာဘာ ਈ ရှိတယ်လဲဆိုတာတကယ်ရှိတဲ့အရာကြီးပေါ်လာတဲ့ကာလပဲလို့ကျွန်တော်တို့စဉ်းစားဖို့ရှိပါတယ်တကယ်လို့များဒီ live streaming လေးကိုချိန်နေတဲ့ဓမ္မမိတ်ဆွေတွေမှာဒီယောဂနာဝေနာခံစားပြီးတော့တယောက်တည်းဆေးရုံပေါ်မှာ
တယောက်တည်းကိုအဲ့ဒီအခန်းလေးထဲမှာသီးသန့်နေနေရတဲ့အချိန်ကာလဖြစ်တယ်ဆိုရင်ဒီနေ့ဆုတောင်းတတိယပါတယ်ထို့တူပဲသင်ကိုယ်တိုင်လည်းဆုတောင်းပါကိုတော့ကျွန်တော်တယောက်တည်းရင်ဆိုင်နေရတာမဟုတ်ဘူးကိုတော့ဖခင်ကျွန်တော်နဲ့အတူရှိတယ်ဒါကြောင့်ကျွန်တော်ရဲ့အတွင်းလူကိုပြုပြင်ပေးပါအတွင်းလူခိုင်ခန့်စေပါလို့ကျွန်တော်တို့ဆုတောင်းပြင်ဆင်ဖို့ရတဲ့အကောင်းဆုံးချိန်ဖြစ်တယ်တခါလေဘဝမှာကြုံရတဲ့အရာတွေကလေအရန်နာရဲလို့ခံစားတဲ့ချိန်ရှိတယ်ဒါပေမဲ့အဲ့ဓာရီအားလုံးဟာကျွန်တော်တို့ပို့ပြီးတော့တန်မာဖို့ကျွန်တော်တို့ပို့ပြီးတော့ခိုင်ခန့်ဖို့ရတဲ့ဖြစ်တယ်ဆိုတော့ကိုနားလည်ဖို့လိုတယ်နောက်တဲ့ကျမ်းပိုက်တစ်ခုဖတ်ချင်တဲ့အဲ့ဒါကတော့တုတ်တန်ချင်းအခန်းကြီး20အငယ်30ဖြစ်ပါတယ်တုတ်တန်ချအခန်းကြီး20အငယ်30ဖြစ်ပါတယ်တုတ်တန်ချအခန်းကြီး20အငယ်30အနာကိုမှုေနောက်ချင်းအဖြစ်အစိုးအညစ်နှင့်ကင်းစင်တတ်၏တန်ချက်ရာတို့သည်လည်းကိုယ်အတွင်အရက်တို့၌ထိုသို့သောဂျေစုကိုပြုတတ်၏တဲ့အနာကိုမှုေနောက်ချင်းအဖြစ်အစိုးညစ်နှင့်ကင်းစင်တတ်၏ဒီနေ့စဉ်းစားလိုက်ရင်เนาะကျွန်တော်တို့လူအနေနဲ့ဆိုရင်အနာပါဆိုမှသွားပြီးမှွေနောက်လိုက်ရင်တော့သွားပြီပေါ့ပိုနာတော့မှာပေါ့လို့ထင်ရတယ်ဒါပေမဲ့တစ်ခါလေကြာရင်လေကိုယ့်ဘဝရဲ့နာတွေလို့ခံစားတဲ့အရာတွေကကျွန်တော်တို့ရဲ့ဟိုးအတွင်းဆုံးပြန်ပြီးချမ်းမာဖို့ရတဲ့ဖခင်ကပြုပြင်ပေးနေတဲ့အချိန်ဖြစ်တယ်အဲ့လိုပြောလို့ဟာနာကျင်စရာတွေငါတို့ရမယ်ဟာနာကျင်စရာတွေဖခင်ကပေးတယ်အဲ့လိုเนาะကျွန်တော်တို့တတ်သမတဲ့ပြောတာမဟုတ်ပါဘူးဒါပေမဲ့စဉ်းစားကြည့်ပါတို့မဟုတ်လေ့လာကြည့်ပါအခုအောင်မြင်ပါတယ်ဆိုတော့เนาะကဘာကျော်ဆရာကြီးတွေတို့မဟုတ်လောကမှာအပင်လေးเนาะအောင်မြင်တဲ့သူတွေဟာတစ်ချိန်မှာနာကျင်တဲ့เนาะခက်ခဲတဲ့အတွေ့အကြုံတွေကြုံဘူးတဲ့သူတွေကြီးပါပဲเนาะဆိုတော့အဲ့ဒီအနာကိုမှွေနောက်ချင်းအဖြစ်နဲ့အစိုးညစ်နဲ့ကင်းစင်တိတ်ကျွန်တော်အများနဲ့ပြောတတ်ပါတယ်เนาะအခုလဲเนาะဒီ live ကိုကြည့်ရင်လည်းကြည့်နေမယ်လို့ကျွန်တော်မျှော်လင့်ပါတယ်နော်ကျွန်တော်ရဲ့ခြေရတဲ့ကလေးတွေကျွန်တော်တင်တော့ကလေးတွေနော်တတိရပါတယ်အားလုံးလို့ဒါတကယ်ပဲတွေ့ချင်ပြီမကြခင်လည်းတွေ့ရမယ်လို့မျှော်လင့်တယ်ဆိုကလေးတွေကကျွန်တော်ရဲ့တကယ်နော်ဘော်ဒါတွေပေါ့နော်ဆိုတော့ကျွန်တော်နဲ့ဒီတမီးလေးတယောက်တခါမှမဆုံဘူးသေးတဲ့အချိန်မှာသူ့အကြောင်းကိုကျွန်တော်အရင်ကြားတယ်ဘာကြားလဲဆိုတော့ तू ကကျွန်တော်တခြင်းတပုတ်ကိုသူကဆေးရုံပေါ်မှာသူမဟုတ်သူအနာခံစားနေရတဲ့အချိန်မှာဒီတခြင်းအားဖြင့်သူဟာအာယူခဲ့တယ်လို့အံ့ဩစွာကြားရတယ်အဲ့ဒီချိန်ကသူ့တက်ကအသက်9နှစ်ကျော်လောက်ရှိတယ်နာမည်က Apple လို့ခေါ်တယ်နော်တကယ်လို့ Apple သူမဟုတ်သူမိသားစုကြီးနေတယ်ဆိုရင်နှုတ်ဆက်ပါတယ်ဒီကနေဆိုတော့ဒီသမီးလေးရဲ့နာမည်ကိုအရင်ကြားရတယ် Apple လို့ကြားတယ်အဲ့ဒီသမီးလေးကရေနွေးပူလောင်သူ့ချက်တော့ရေနွေးပူလောင်လောင်တော့သူအသက်9နှစ်ကျော်လောက်ပဲကျွန်တော်မဟုတ်ဘူးဆိုရင်ဆိုတော့အရန်နာတာပေါ့ရေနွေးပုတ်ပတ်စုနေတဲ့ဟာသူ့ချက်တော့ကိုလောင်မိတာလေလောင်မိတဲ့ချိန်မှာသူဗီဒီယိုကလစ်လေးတွေကျွန်တော်ပို့ပို့ပေးတယ်အဲ့ဒီတခြင်းလေးဆိုပြီးသူကနာကျင်တဲ့ကြားထဲကနေပြီးတော့အာယူတာဆိုတော့သူ့အတွက်အနာကျင်ဆုံးနဲ့ဘီနာကသူ့ကိုချစ်တဲ့သူတွေမျက်ရည်ကျရတဲ့အချိန်ကဒီဆရာဝန်ကလာပြီးတော့အော်ဆရာမတွေကစေးထည့်ပေးတဲ့ချင်းသူ့အနာကိုစေးထည့်ပေးတာဆိုသူ့အနာဖြစ်သွားပြီဆိုတော့ဒီရေနွေးပူလောင်တဲ့အနာကိုပျောက်အောင်ဆရာဝန်တွေကကုသပေးတာဆိုတော့ဒါဆိုရင်ကုသပေးတယ်ဆိုရင်မနာအောင်ကုသပေးတာပေါ့သူမဟုတ်ပျောက်အောင်ကုသပေးတာပေါ့ဒါပေမဲ့တခါလေကျွန်တော်တို့လက်ခံလိုက်ရတဲ့သဘောတရားတွေကကျွန်တော်တို့ရဲ့မကြုံကျင်တဲ့ကျွန်တော်တို့နာတဲ့အရာတွေကိုကျွန်တော်တို့ဟာအနာပြောက်ဖို့အတွက်လက်ခံရတဲ့အချိန်အများကြီးရှိတယ်။ဆိုဒီသမီးလေးကဘယ်အချိန်မှာအနာဆုံးလဲဆိုရင်အနာပြောက်အောင်စေးထက်တနည်းအားဖြင့်အနာပြောက်အောင်လုပ်ပေးတဲ့အချိန်ကသူ့အတွက်အနာဆုံးဖြစ်တယ်။ဘာလို့လဲဆိုတော့မီးလောင်ဒီရေနွေးပူလောင်ပြီးတော့နော်လောင်သွားတာဖြစ်တဲ့အဲ့ဒီအနာက तू ကအပေါ်ယံကခြောက်သွားတယ်။ဥမာ तू ခြေတော့ခြေသလုံးထားပါတော့နော်ခြေသလုံးဆိုရင်လောင်ပြီးတဲ့နေရာက तू ကဒီညနေဒီတရက်ဆိုရင်တစ်ချောက်သွားတယ်ဒါပေမဲ့အဲ့ဒီ6တာကိုကြည့်ပြီးတော့အပေါ်ယံ6တာဆိုတာတိတဲ့အခါမှာဆီယာမတွေကဆေးထဲမဲ့အခါမှာဘာလို့ရသလဲဆိုတော့အဲ့ဒီအပေါ်ယံ6နေတာတွေကိုလေအကုန်လုံးချစ်ထုတ်လိုက်ရတာကြည့်လိုက်ရင်တော့အနာပျောက်တယ်လို့ပဲအနာ6တယ်လို့ပဲဒါပေမဲ့သူကဆီယာမတွေချစ်ထုတ်တာအဲ့ဒီချိန်မှာသူ့အဖေါ်ကျွန်တော်ယုံကြည်ပါတယ်သူ့အဖွားတွေကလည်း
ตู้ยังฉิมาเวตู้เยอโพเรตู้เยบีนามาชิอะโนดาใบแม้บาลุไปเลยตู้ยงโลเมยอะวายพี่รอไก่ทาไปจามาหาดาสวนบาลุเลยตู้ตรุเมีเลโกตรุตาตรุตะมีโกไม่ฉิจาวูล่ะบ่ฮู้บ่าวอะยังฉิมาอะยังฉิเดตรุပြောเรไอ้ฉิงยาอาลุเมยยีจาอะเดบาลุเลยตรุฉิเดเมีเลตุ้ยดิลิตุ้ยเปลี่ยนถั่วล่ะไอ้นี่อปอก็อนาผัดดิอาลุงโกฉิทุบเป็ดฉิทุบพี่แล้วตุ้ยดิเย่เนี่ยแหละไอ้ตุ้ยดิอาลุงซีเป็ดพี่ตะคายดิตุ้ยดิถั่วโหลนานี่บาเลยสมมุติไอ้เนี่ยโกซีอีดิซีดิแท้พี่แล้วซีเอปไลด์เดซีดิแท้อ้าลูเล่นเนี่ยงงยะเลยตูยงมาซูโลก่ายท้าไปยะเดอพูอพวาดิอ่ะไม่ฉิหรอล่ะฉิตาบ่ดาใบแม้ตูเปี่ยวพูด้วยมวยนอกชิ้นคันกะเลยสิ้นซ้าจี้เลยบัวก็นาไล่ตานาไล่ตางาบัวก็ดีแท้นาเสียไม่ชื่อหรอกบาลุไอ้เหล่าตองมานอกซงกูรอบาลุตาโกตะมี้โกดีโลမျိုးจုံเสียล่ะกูรอเยบาลุดีเหล่าที่ตองมวยนอกชิ้นคันหาล่ะเลยดาใบแม้ตีจ่าเดตะมี้เลแอปเปิลกะไอ้หลูเตยเนย3เย4เย5เยตะบัดหลอกหลุดนาราวนาราวดาใบแม้ตะบัดหลอกปี้ตัวละคามาลิลงวะเปี่ยวลงวะไอ้อนาอัญจีอนาดิอารมณ์กินเซนตัวละဒီနေ့ဒီအဲ့ဒီလိုမျိုးပြန်ပြန်ပြီးတော့လုံနေကြမလို့တော့ဘာလို့လဲအဲ့ဒီချိန်တုန်းကအနာကိုမှွေနောက်ပြီးသေးချာစေးကြောပြီးတော့သေးချာစေးထည့်ခဲ့တဲ့အတွက်ဖြစ်တယ်တခါတလေတချို့အနာတွေကမပြောက်ဘဲနဲ့ပျောက်တယ်လို့မျိုးထားခဲ့လိုက်တာအဲ့ဒါတကယ်ပြဿနာအတွင်းမှာပြည်နေအာတချို့တွေကနော်တချို့တွေဆိုရင်မလိုလားအပ်တဲ့နော်အာခြေောက်တွေပါတော့နော်နောက်ဆုံးအိုးပြီးတဲ့ပုတ်ပွားပြီးဖျက်လိုက်ရတာရှိသွားတယ်ဘာလို့လဲအတွင်းကမပြောက်တဲ့အတွက်ဒါကြောင့်ဒီနေ့ကျွန်တော်တို့အသက်တာကလေလွတ်မြောက်တယ်ဟာကျွန်တော်တို့အပြင်ကမဟုတ်ဘူးအတွင်းကလွတ်မြောက်ဖို့အရေးကြီးတယ်တကယ်ချမ်းမာတယ်မိသားစုတင့်ရဲ့မိသားစုဆက်ဆံရေးတကယ်ချမ်းမာတာကဘယ်ကနေအတွင်းမှာတကယ်ချမ်းမာဖို့အရေးကြီးတယ်ဟေးလူတွေကြည့်နေရတော့ငါတို့အဆင်ပြေအောင်နေအောင်အဲ့ဒါကတကယ်ချမ်းမာတာမဟုတ်ဘူးไอ้ลูกฤาษีมาเนาะงารู้ลูกฤาษีเหน่งเล่มเนาะงารู้อศีเปียตะโลณีอ่ะบ่มามาแค่มาแค่แค่ตะโลณีอ่ะลูกฤาษีอ่ะมีอศีเปียละอ่ะยังอศีเปียได้ยังอศีเปียได้だแม้อต้วมาไม่จำมาอูอต้วมาอศีไม่เปียอูอต้วมาไม่อ่องเมียนมูだจังเรารู้อายาอาล้องหาอต้วงะซ่าราผิดแต่ด้วยตะคาตะลีอนาโกมวยนอกตะโลမျိုးตินเนี่ยจนุตมุเรารู้มีตาสูตินเนี่ยมีตาสูมาจုံตุยอะไรเฉยเนี่ยชิดับบาระだแม้ไอ้มวยนอกชิงกะลีတသက်လုံးမဟုတ်ဘူးဆိုတာကိုယုံကြည်ပါအာမင်အဲ့ဒီအနာမွေနောက်ခံရတဲ့အချိန်မှာယုံကြည်ခြင်းနဲ့စုပ်ကိုင်ပြီးတော့ဘာပဲဖြစ်ဖြစ်နော်သူ့ကိုချစ်တဲ့အဖိုးဖွားတွေကသူတို့မြေလေးလှုပ်လို့မရအောင်ချုပ်ပေးထားတယ်ဟာဒါဆိုရက်ဆက်တာလားငါအဖိုးတွေငါအဖွားတွေငါ့ကိုရက်ဆက်တာလားမဟုတ်ပါဘူးဒီမြေလေးတကယ်ချမ်းမာသွားဖို့ရန်တွေ့တကယ်ကိုအနာပြောက်ဖို့ရန်တွေ့တခါလဲကျွန်တော်ဒီအုံလွဲတယ်အုံလွဲတဲ့အခါမှာอ่าเนาะกูซี้ตาวมะรู้ดีซี้ตาวมะรู้เนี่ยตะเกเรเล็ดတွေอ่ะแลเนาะตาอีทิติยาออกมาเปี่ยวกูสน2เยลောက်ขึ้นละในคามาเนาะจนเอามาผิดเนี่ยเสี่ยมาคอมเนี่ยเสี่ยขายอ่ะอ่าดิมางารู้เล็ดตะคอกผิดတော့ดิอโจเปลี่ยนไปได้เสียอ่ะป่ะเนาะดาตะเกอโจริโอตีได้เสียရှိတယ်တယောက်ရှိတယ်သူစီตွားရအောင် तू อ่ะตะเกก้าวเนี่ยလို့ပြောတဲ့คามาจนเราแลไม่ขันနိုင်တော့ตะอานาหลุบโลไม่เอาอုံล้วเนี่ยสออ่าแล้วสู้ต้อมเลยต้อมเลยสู้ตွားอ่ะยောက်ตัวတော့เอ้ยไอ้นี้มาเว้ยจ้ําเปิมาถ่ายบาผิดตาเลยจนเราโหญาลงแก่ในเนี่ยละก็ญาไอ้ตามะเนถ่าละတော့ดิโลเว้ยบ้าจอมไม่ติเว้ยเนี่ยไอ้โลผิดตัวเลยเอ็งตัวตะคาเนี่ยอ๋ออยู่ดิโลโหดดาดิโลผิดเนี่ยดิโลผิดเนี่ยเปียวพี่တော့เน่ดานาตะละไม่มีเนี่ยนาละยันนาจนเราซึ้งซ่าเลยฮ่างานาบาเลยสมมุติไอ้เราเน่ยินတော့งาတော့ไม่เปี่ยวได้อเปญปูนาတော့มาเว้ยโหลจนเราလူဘိန်းတွေးလေးနဲ့ပေါ့လေနာတယ်နာတယ်ဆိုမနှိမ့်နဲ့အဲအဲ့လိုမျိုးထင်တာနာတာဘလို့နာမှမသိဘူးကိုကသူ့စီမရောက်ခင်ရတဲ့နာပါတယ်ဆိုမှ तू ကထက်နေတော့တအားနာတာလေနာတာကျွန်တော်ပြောတော့မလို့ဟိုကျွန်တော်နာတယ်တော့အရင်နာတယ်ပြောတော့မလို့ပဲဟိုပဲမိနစ်ပိုင်းပဲနော်မိနစ်ပိုင်းပဲ9မိနစ်မကြာဘူးနာနေနေနှိမ့်နေနှိမ့်နေနေကျွန်တော်ခုနဟိုကိုွေးပြီးတော့ဆန့်လို့တော့မရတဲ့ခေါင်းကလေနှိမ့်နေရင်းနဲ့နာနေရင်းနဲ့ပဲလှုပ်လို့ရသွားတာအဟောစရာကောင်းတယ်ဒီနေ့ဝင်ကြီးရမှာလည်းလိုပဲကိုတော့နားလိုက်တာကိုတော့နားလိုက်တာဘာလို့ဘာလို့အလောက်တောင်မှပြောနေရင်းနဲ့ပဲကျွန်တော်တို့ဘဝတွေလွတ်မြောက်သွားတယ်ဟာလေလုယာဟာကိုတော့ဟာကျွန်တော်နားလိုက်တာအဲ့လောက်တောင်မလုပ်နဲ့လေကိုတော့ကျွန်တော်တို့မိသားစုဘာလို့အလောက်ထိတောင်မှပြောနေရင်းနဲ့ပဲကျွန်တော်တို့ဟာကျမ်းမာရတော့အခွင့်ကိုဘုရားကပေးနေတာအာမင်
ถ้าจำดีเนี่ยติ้งกูพยายามลุ่มยาวเช่นปีเด็กขามาอพอยันลุ่มยาวเช่นมาปีเช่นมีด้าซูเลเมียรีน้องจันรู้ไอ้น้องเซซันยี่รีอพอยันจำมาเราไม่ปีเช่นบุอัดตัวเองเด็กอะไรกันจำมาถ้าจำล้อล้อเซนายเล่นนาลิเมล้อล้อเซน้องมวยน้องเช่นขันยาตลุ่มยูพยายามเรามาสิงนาขันนี่นี่เลยสิงก็ขันนี่นี่เลยพี่ตัดเลยทำไมไม่สิงไม่ชอบเนี่ยสิงไม่เปลี่ยนเนี่ยอันน่ากูมวยน่าเชื่อหาเลยอันน่าลงว่าเก่งเซมีอันนี้จริงเนี่ยลงว่าเก่งเซมตัวบุพเพเดทีนี้ลูดารีอาลงลุ่มยาวพูดเลยเยชูคริสต์ก็อพอยันลีงามินดูก็เช็ดเดนอ่ะไอ้เราเนี่ยจันโรเกติงเกอร์มาบูน่าเจนเซียก้าวเนี่ยอาเช็คโคเอเช็คกงลงอันน่ากูมวยน่าด่าอาเช็คโคเอเช็คอาลงขันบีรอมาตัวก้าวไรบ่มายุบเปียสิ้นเปียเบนอ่ะเอาไว้มาบ้าเวอาเช็คโคเอเช็คอส่งที่น่าเจนเจนอส่งที่ส่งเปียเช่นขนาดส่งที่ตู้เช็ดบาร์เลยส่วนแรกตู้เดบิวต์เราอาลงตู้กูส่งเปียทวีเลยแต่เมื่อตู้เย่เอรินาร์เนี่ยดันเช็ดดออาลงอาร์เนี่ยโกด้วยไอ้ยัดดูในทูตู้ดอเจสุกูพูดได้เลยทีนี้เยซูไอ้ยันน่าเชื่อเงี้ยเลยยังไงทีนี้จันทร์รู้เย่ด้วยลูลูขอเรตเต็งอเซมันจันทร์รู้อเซมันลุ่มยาวพูยันด้วยเยซูก็ตัวก็น่าเชื่อเงี้ยอาลงขังเงียบเฉยแต่จังทีนี้ดีกาละด้วยมาดีโตด้วยมาจันทร์อเมียทั่วอ่างจันทร์ส่งเพียใจบาเมียเล่ลูกพี่วัยทีนี้กูรอจันทร์อยากด้วยลูกขันขันสิบาด้วยลูกพี่เบียมาจันทร์อยากมาจอเรอเพียงเอยารีจันทร์อยากขอมารีมาหน้าจีจีสกามพี่อาสกานามาทองจีพี่อากูเชิงปีบุตรแต่ช้าเอยากูจันทร์อยากอุซาปีจีหางาบัวตูตะบุยจีเดมามาเรยันมามาเรแต่เป็นเมื่อด้วยกูยังพี่เบียมาอัตวิงก็ยังพิบิจิ้งขันยาดามะจันทร์รู้อามีเนี่ยขามาเลยอัตวิงก็อามีนับพิจิตรด้วยอัปยมาทัลลาร์เออามีจิ้งก็อปอยามฮูโตบุเซมันโดอัตวิงก็ลาร์เออามีจิ้งพิจิตรลาร์ทีนี้ดีอะไปลีด้วยมาเลเมียรีมิดาซูรีมองนมารีเตียมนี่ตัวเล็ดด้วยพี่ดอกเนาะลูนี่เนี่ยรอเนาะจันทร์รู้เล็ดด้วยบุยันด้วยแค่ได้ชิ้นเนี่ยชี้ในเนี่ยแต่ไม่จรุงนั่งลงด้านเล็ดด้วยพี่รอทีนี้เปลี่ยนเลยพี่รอจรุงรู้กูรับพยายามสิมาเชิญอยู่ยาเที่ยวเนี่ยเที่ยวมาพิโอมาพิโอมาพิโอเป็นเนี่ยด้วยมานาในเรื่องยาดีอักงงจรุงรู้นากูมวยนกพยายามเอ็งนกกระบาดเนี่ยมวยนกขังพี่รออันนี้จีลงมาเกินเส้นตัวของจรุงรู้เปลี่ยนพี่รอพยายามเล็ดเทมาแต่ตายเปลี่ยนในสักการ์อันนั้นยาจรุงนั่งลงด้านเปลี่ยนเส้นยากูรอยาคุกแก่ดูจันทร์รู้เองด้วยมาเนาะจันทร์รู้ล็อกดาวน์ชาบีรอมิวอยู่อะไรล็อกดาวน์ชาบีรอได้เช่นมาจันทร์รู้นั่งลงหน้าบุเลยจันทร์รู้ล็อกดาวน์ชาบีรอมาคองโดยาเรื่องมาขันเมเนี่ยทีนี้โกรอพิวเปลี่ยนโดยาเรื่องจันทร์รู้ละขันยาชีบีรอจันทร์รู้พยายามสิโกจันทร์รู้ตัวบุยันด้วยคองส่งที่พิบารีทีนี้จันทร์รู้กูได้ดีนกกระบาดเอาพยายามพูดยาเรียกมากรอเชื่อใจเนี่ยกรอเชื่อใจเนี่ยหูยังน้องอ่ะจันทร์รู้อันยังยี่จีเรื่องลูกเทนทาร์เรียอะไรกันที่เกี่ยวกับพี่ยาริพี่เนี่ยหูยังน้องอ่ะหางามาอะไรเราไม่ชีโลไม่เอาไม่เล่าโลไม่เอาไม่ตัวโลไม่เอาไอ้ที่ซีซันอะไรกันจันทร์รู้มาเซนเนี่ยเล่าซีซันเนี่ยชีเลยจันทร์รู้มาซีซันบ้างมีอะไรสวะแต่ไม่ไอ้อะไรอารมณ์ฮะอัดด้วยงานนี่ไอ้ลูกพี่รู้อ่าบาลูมาไม่รู้ว่าพี่เราไม่เบาบาซีเซม่าไม่สวยว่าพี่เราไม่เบาทำไมทีนี้จันทร์อาลงหากูรออักขุนชีลุลูกยาพิเศษสุดเลยตัวนั่งลงน้ำมันกันส่วนนี้จันทร์รู้หาลูกลาบิสุยนทุยอาลงหาพยายเยอัลลูโรพยายเยนั่งงานดอกจันทร์รู้อัตตาเรมาแต่เก็บพี่ส่งน้ำมาพิเศษอัลลูโรที่กางเกงว่าพี่ส่งเกตุจันทร์รู้มีตาสุจันทร์รู้แต่ตาบอกมาพี่ส่งบาซีโดลูกจันทร์รู้สุดท้ายยามแม่เชิงยาวลาบิพิเตแต่เจ้ามีด้าซูดีมีด้าซูเซซันยีอพอยันเจ้ามาระมุเป็นเด็กแก่ตัวงานนี้พี่รอแต่แก่เจ้ามาตอนนี้พี่พูพี่อาการดีนี่นกบัตรกูเสียลอดพี่เด็กเตี้ยเอาเมียนเจ้าอพอยันมุดอเป็นเซมันตัวตัวงานนี้พี่รอคริสต์โดนเนตูเอาเมียนตัวเซมันตัวเอาเมียนเจ้าพี่พูแต่เจ้าสารันจันเดมาเตนียามาปะพิวทาเลเต
တင်ရဲ့ဝိညာဉ်အแทထိခွန်အားကိုထည့်ပေးတယ်တဲ့ဆာလန်ဆရာကကျွန်တော်ရဲ့ဝိညာဉ်แทထိကိုရောရဲ့ခွန်အားကိုထည့်ပေးဒီနေ့တင့်ကိုခွန်အားရှိပေးတဲ့အခါမှာတခါလေကျွန်တော်တို့ခံစားချက်လို့ထင်တယ်ဟာပစ္စည်းလေးတစ်ခုရပျော်သွားတာဟာငါအဆင်ပြေနေတယ်ဒါပေမဲ့အဲ့ဒီပစ္စည်းတစ်ခုပြတ်သွားတဲ့အခါကျွန်တော်ရဲ့ဝမ်းမြောက်ခြင်းဘယ်ရောက်တော့မှမသိဒီနေ့ကျွန်တော်ရဲ့ဝမ်းမြောက်ခြင်းဟာအပြင်းရာတွေကြောင့်ဆိုရင်အဲ့ဒီအပြင်းရာတွေပြတ်သွားတဲ့ဒီနေ့မှာပျောက်ကွယ်သွားနိုင်တယ်ဒါပေမဲ့ဒီနေ့ကျွန်တော်တို့ဖခင်ကိုယ်တိုင်ထည့်ပေးထားတဲ့ငြိမ်သက်ခြင်းဟာအပြင်းအရာကလာတာမဟုတ်တဲ့အတွက်အပြင်းရာတွေဘလောက်ပြည့်စည်ပါစေအတွင်းကငြိမ်သက်နေတယ်အပြင်းရာတွေဘလောက်ပဲရိုင်လဲ့နေပါစေအတွင်းကခိုင်ခန့်နေတယ်ဒါကြောင့်အတွင်းလူခိုင်ခံ့ဖို့ရန်အတွက်ကျွန်တော်တို့ဒီချိန်မှာစက္ကန့်အနံဆူတောင်းဖို့ရန်လည်းဖြစ်တယ်။အတွင်းလူကเนาะကျွန်တော်တို့အစစ်မှန်ဖြစ်တယ်။အေဖက်အော်ရာစာအခန်းကြီး3ငယ်16မှာဆူတောင်းသောအချက်အမူကဝိညာဉ်တော်အားဖြင့်သင်တို့၏အတွင်းလူကိုခွန်အားနှင့်မြဲမြံခိုင်ခံ့စေ၍တဲ့။ယုံကြည်ခြင်းအားဖြင့်ခရစ်တော်သည်သင်တို့၏စိတ်နှလုံးထဲ၌ကျင်းဝတ်တော်မူမိအကြောင်းယေရှုခရစ်တော်ကဒီနေ့ကျွန်တော်တို့နှလုံးသားထဲမှာချင်းဝှက်ခြင်းနဲ့ယေရှုခရစ်တော်ဖြစ်တယ်။ဘုန်းတော်ကြွယ်ဝပြည့်စုံခြင်းနဲ့ညီလျောစွာသင်တို့အားပေးသနာတော်မူ၍မေတ္တာ၌စိုက်ပျိုးခြင်းတိုက်မြင့်လေကြတည်ခြင်းရှိသဖြင့်တဲ့။ဒီနေ့အတွင်းလူခိုင်ခံ့ဖို့ရန်တွဲဘာအဖြစ်လဲဆိုတော့ဝိညာဉ်တော်အားဖြင့်တဲ့။အာမင်။ဒီနေ့သင်အတွင်းလူခိုင်ခံ့နော်ကျွန်တော်တို့ခန္ဓာကိုယ်ကျမ်းမာဖို့ရန်တဲ့ကျွန်တော်စားတဲ့အစားအသောက်ကအရေးကြီးတယ်။အဲ့လိုပဲသင်အတွင်းလူခိုင်ခံ့ဖို့ရန်အတွက်သင်ဘယ်အစာတွေစားနေတယ်လဲဆိုတာအရေးကြီးပါတယ်။ဒါကြောင့်အတွင်းလူခိုင်ခံ့ခြင်းနဲ့ဆိုရင်တော့တဲ့သင်မှာငွေဘယ်လောက်ရှိတယ်လဲမရဘူး။သင်မှာဘယ်လိုမျိုးလုပ်ပိုင်ခွင့်အားအဲ့ဒါတွေကသင်အတွင်းလူခိုင်ခံ့စေတာမဟုတ်ဘူး။ငွေကြီးအများကြီးရှိပေမဲ့အတွင်းမခိုင်ခံ့တဲ့အခါအတွင်းမကျမ်းမာတဲ့အခါအတွင်းမငြိမ်သက်တဲ့အခါမှာအပြင်ကပါငွေရှိပါရဲ့နဲ့ကောင်းငိုက်ဆိုင်ကြပြီးလောကကိုရှုံးပေးနေရတယ် facility တွေရှိနေရတဲ့ကောင်းငိုက်ဆိုင်ပြီးလောကကိုရှုံးပေးနေရတယ်ဒီနေ့ကျွန်တော်တို့ရအောင်မြင်ခြင်းအစ်မဟာအပြင်းရတွေမဟုတ်ပဲねကျွန်တော်တို့အတွင်းကစစ်မှန်သောခရစ်တော်နဲ့အောင်မြင်ခြင်းဖြစ်ပါတယ်အဲ့ဒီအတွင်းလူခိုင်ခံ့ဖို့ရန်အတွက်ဝိညာဉ်တော်အားဖြင့်သာနှုတ်ကပတ်တော်အားဖြင့်သာကျွန်တော်တို့ခိုင်ခံ့နိုင်တာဖြစ်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်အတွင်းလူခိုင်ခံ့ဖို့ရန်အတွက်ဝိညာဉ်တော်ရဲ့မဆာခြင်းလိုအပ်တယ်ကျွန်တော်အတွင်းလူခိုင်ခံ့ဖို့ရတဲ့နှုတ်ကပတ်တော်ဖြည့်ထားဖို့ရတဲ့လိုတာဖြစ်ပါတယ်။ဒါကြောင့်ရှိတဲ့နေရာမှာခဏလေးကျွန်တော်တို့အသက်တာချိန်နာကြီးတွေကျွန်တော်တို့စက္ကန့်အနှံ့ရောက်ရှိတဲ့နေရာမှာကျွန်တော်တို့မတရရွေးဖြစ်စေထိုင်လျက်ဖြစ်စေဒူးထောက်ရွေးဖြစ်စေလက်မြောက်ကိုယ်စိတ်နှလုံးသားထဲမှာလွတ်လပ်တယ်လို့မျိုးလွတ်လပ်စွာကျွန်တော်တို့အချိန်ယူဖို့ရတဲ့အကောင်းဆုံးချိန်ဖြစ်တယ်။မြေတင်ရှိတဲ့နေရာမှာခဏလေးကျွန်တော်အချိန်ယူရအောင်။ဟာလေလုယာ။ To know ikon abla korobu atno chipai o tarapi atno ikon abla korobu atno to know